Praise the Lord, Mingala, Nathan Leva, Kamya, Yamada, Taya, Tolemu, Susingani, Susulabare, Tininaro, Along, Shinko, Selushare, Yamada, Totriye, Rasa Shunyabe, Chibare, Tamauzonine, Tininama, Alongo, Shinko, Selushazime, to do go, Pekola Bame, Yamada, a host, Jotango, Jozo, let down, Lakamya. Hello, my name is Zhang Liwa. Kamiya, Chenogaro, Myanmar Idol Yehu, Jotayong Pyapare Kamiya. Kunaga, Jamwini, Tisu Dwara Garo, Tiyi Minchetu Yezati Gong Thabiro, Asuro, Zawento, Tisu Omnyin Gede, Patama Su Sure, Tachimwe Pyapare Kamiya. Jamwini, Tisu Dwara Gale, Tegego, Aman Pyine Bawe Kamiya. Dini Nyama, Myanmar Idol Season 2, Top 3 Jamwini Rega, The U no sir Tokara Masuro, Ah Lone, Shinkong Selo Shani Melo Timarekamia. Maniga, Pianwe, Tho Ulongale, A Gonzo, Tiso Shimia in Doge Jabiro, Break the Regale, the Ken Abi Gejara. Yamian Guri Babe, Dinima, but do no sir Tokara Mesura, Kamaya Kalabare. Break the Dre, Vobe, Yuche Muga, Balu Pimle Suragale. စိတ်ဝင်စားစရာပါပဲခင်ဗျာအားလုံးလည်းရှင်ကုန်စိတ်လှုပ်ရှားနေမှာဖြစ်တယ်လို့ကျွန်တော်လည်းအားလုံးနဲ့အတူရှင်ကုန်စိတ်လှုပ်ရှားပါတယ်ဗျာအခုမြန်မာအိုင်ဒယ်ရဲ့အကြီးပါတဲ့သူတွေကိုဖိတ်ခေါ်ပေးကြပါခင်ဗျာမြန်မာအိုင်ဒယ်ကီးစင်တက်ရှော့စတင်ကြတဲ့ကပြိုင်ဝဲဝင်များစွာတွေကနေတော့ဖိုင်နယ်လစ်တွေကိုရွေးထုတ်ပေးခဲ့တဲ့စတိုင်ကြနေပြီးတော့အမြင်လှပနေတဲ့တိုင်သုံးဦးဖြစ
င်ခင်ဗျာဟုတ်ကဲ့ပါတိုင်သုံးဦးကတော့အမြဲတမ်းကိုလင်းလက်တောက်ပါနေပါတယ်ဒီနေ့ကတော့အန်ကဲတော့ so pinky ယာကော်ဖီကလာလေးနဲ့ပါလားဒီနေ့ပြီးကြတယ်ဟေးဒါနဲ့ပြောရအောင်မယ်ကော်ဖီတွေမောက်လာတာအန်ကဲဟုတ်ကဲ့ပြောရအောင်မယ်ဟုတ်ကဲ့ပြောပါအန်ကဲမြန်မာအိုက်တော်မှာမောင်ကျော်ထက်အောင်ဟာဟုတ်ကဲ့ပါမရှိမဖြစ်ရှိဖို့လိုအပ်တဲ့ပုံကိုယ်တွေထဲမှာထိတ်ဆုံးအပ်ပါပါတယ်ကျေးဇူးတင်ပါတယ်ဒီကနေ့စိတ်ထဲမှာတွေးနေမိပါတယ်ကျေးဇူးတင်ပါတယ်အင်ကဲတော်ပါတယ်အတန်ဩဇာကောင်းမွန်ခြင်းဟုတ်ကဲ့ပါမောင်ကောင်းမွန်ခြင်းဟုတ်ကဲ့ပါအင်ကဲအပြောအဆိုတည်သည့်ဟုတ်ကဲ့တည့်ရသေးသဟုတ်ကဲ့ပါအင်ကဲပါခြင်းဟုတ်ကဲ့ပါအင်ကဲပြီးတဲ့နောက်ခဏခွေးပြအောင်သွားပါအောင်မယ်ဟိုဘက်မှာအိုက်စကရီးသွားစားတယ်ကော်ဖီသွားတောက်တယ်ဟုတ်ကဲ့မိခဏခဏမိတ်ခိုင်းနေတဲ့ကြီးကျူးနေတော့ကျွန်တော်ဖယ်ပြေးအောင်မှမသိကျေးဇူးတင်ပါတယ်အင်ကဲဟုတ်ကဲ့ဟုတ်ကဲ့ပါမနေ့ကတော့ top 3ပြိုင်ပွဲဝင်တွေကဂျက်သိန်းထလာအောင်ကိုအကောင်းဆုံးသိဆိုရှင်ပြန်သွားခဲ့ကြတာအားလုံးမျက်မြင်ကိုတွေ့ပါပဲဒါပေမဲ့ဒီနေ့ညမှာတော့သူတို့တဲကပြိုင်ပွဲဝင်တဦးကတော့နှုတ်ဆက်ထွက်ခွာမှာဆိုတော့ကျွန်တော်တို့ရဲ့တိုင်နေရဲ့ရင်ထဲမှာလဲပြောစရာစကားတွေရှိမယ်လို့ထင်ပါတယ်ခင်ဗျမတင်စာစပြောပေးပါအောင်ဗျာမနေ့တော့
ကလေးသုံးယောက်ဆိုသွားတာအားလုံးကြားသိပြီးပါပြီအရန်လဲကောင်းကြတယ်ကျိုးလဲကျိုးစားကြတယ်အမအနေနဲ့ကတော့ဘသူ့ကိုမှမဆုံးရှုံးကြပါဘူးအားလုံးမှလည်းသုံးယောက်စလုံးမှသူတို့ပရိသတ်တွေကိုဇီနဲ့အားပေးခြင်းချစ်ခင်ခြင်းကိုခံနေကြရပါတယ်အကယ်၍ထွက်ခွာသွားရမယ်ဆိုရင်တော့ vote တစ်ခုတည်းနဲ့သွားလိုက်ရတယ်လို့ပဲအမခံစားရပါတယ်ဆိုတော့ခါကြတော့မအနေနဲ့ဒီနေ့ဘယ်သူသွားရမယ်ဆိုတာမသိပါဘူးသို့တော့သွားရမယ်ကလေးတော့အမစကားလေးတစ်ခုပဲပြန်ပြောချင်ပါတယ်အဓိကကဒီကိုဝါသနာပါတဲ့အနုပညာအလုတ်ကိုလှုပ်ရင်းနဲ့ကိုယုံကြည်တဲ့ဒီအနုပညာဂီတလန်ခီးပေါ်မှာရှောက်လန်းဖို့ပဲအရေးကြီးဆုံးဖြစ်ပါတယ်အဲ့ဒီတော့ရင်ထဲမှာအမြဲတမ်းထားရမှာကအမြဲတမ်းကြိုးစားနေဖို့ကိုယ့်ရဲ့အလုပ်ကိုချစ်မြတ်နိုးဖို့လေးစားဖို့ကိုယ်နဲ့အတူတူအလုပ်လုပ်တဲ့အပေါင်းအသင်းလှုပ်ဖို့ကင်ဘတ်တွေကိုလေးလေးစားစားချစ်ချစ်ခင်ခင်တွဲကူဖေးမှကူညီဖို့ကိုယ့်ကိုချစ်ခင်အားပေးတဲ့တန်ဖိုးရှိဆုံးပရိသတ်တွေအပေါ်မှာတောင်းအမြဲကြေဖို့ဒီချက်တွေအပြင်ဒီပြိုင်ပွဲကထွက်သွားပြီမဲ့ပထမရတိုင်းအောင်မြင်လာတဲ့သူမဟုတ်တလို့အောင်မြင်လာတဲ့သူတွေတိုင်းပထမရခဲ့ကြတာမဟုတ်ဘူးဆိုတဲ့စကားလေးနဲ့ထပ်ပြီးတော့အားပေးခြင်းပါတယ်အမြဲကြိုးစားဖို့လည်းထပ်ပြီးတော့တိုက်တွန်းပေးပါရစေလို့နော်ကျေးဇူးတင်ပါတယ်အမဟုတ်ကဲ့မဆွေပြောပြပါအောင်ဗျာမအနေနဲ့ကတော့ကလေးတွေကိုကိုရင်ကဖြစ်တဲ့သားသမီးတွေလို့လူတွေအများကြီးကြားတဲ့ရနေပြီးတော့အမတို့၃ယောက်ဟာရွေးချယ်ခဲ့ကြတယ်ပြီးတဲ့အခါကျတော့သူတို့တွေကိုကလေးတွေလိုပဲလမ်းလျှောက်တက်အောင်တဖြည်းဖြည်းနဲ့သင်ကြားပေးတယ်လို့နုပညာလမ်းကြောင်းပေါ်မှာစပြီးတော့ရောက်ရှိတဲ့အချိန်ကနေစပြီးတော့သူတို့တွေရဲ့ရည်ချင်းလေးတွေကိုပေါ်လွင်လာအောင်တဖြည်းဖြည်းနဲ့အမတို့ကအားလုံးကဝိုင်းဝန်းပြီးတော့ပုံသွင်းယူကြတယ်ပေါ့နော်အဲ့တော့ကလေးတွေကအခုဆိုလို့ရှိရင်အတောင်အလက်တွေကတော်တော်ကိုကိုစုံနေတဲ့ကလေးတွေဖြစ်နေပါပြီ။ဒါကြောင့်မလို့လဲသူတို့ကိုအားပေးနေတဲ့ပရိသတ်တွေဟာတနိုင်ကန်လုံးတင်မကတကဘာလုံးကနေကြီးရှုနေကြတဲ့ပရိသတ်တွေရဲ့တခဲနဲ့အားပေးမှုနဲ့သူတို့ဟာအောင်မြင်နေတဲ့လမ်းကြောင်းပေါ်မှာရှောက်နေကြတဲ့နုပညာရှင်တွေဖြစ်နေပါပြီ။ဒီအတွက်ကြောင့်ဒီနေ့မှာဘယ်သူပဲထွက်ရထွက်ရဒီအနုပညာလမ်းကြောင်းပေါ်မှာကိုရီမှန်းတယ်လို့ရှောက်လှမ်းခြင်းနဲ့ဆိုလို့ရှိရင်စိတ်ဓာတ်ကိုကြံ့ကြံ့ခိုင်ခိုင်နဲ့ကိုဖြစ်ချင်တာကိုအမြဲတမ်းမဆုံးမနစ်လုံးလဇွဲဝရိယတွေနဲ့လောက်ကင်သွားပါအမြဲတမ်းအောင်မြင်မှုတွေရနိုင်ပါလိမ့်မယ်လို့ဒီနေရာနေပြီးတော့စကားလက်ဆောင်လေးပါခြင်းပါတယ်โอเคပါမဆွေကျေးဇူးများကြီးတင်ပါတယ်ခင်ဗျာအန်ကေပြောပြပါအောင်ခင်ဗျာအေးအန်ကေခေါင်းထဲမှာဝင်စားမိတာလေးတခုရှိပါတယ်မြတ်စွာဘုရားကလိတ်စုဝီမင်းသား900ကိုဟောကြားခဲ့တဲ့ဒုံလဘတရား5ပါအဲ့ဒါလေးကိုသွားသတိရမိပါတယ်ဒါလေးကိုဒီဘက်အန်ကေတို့ရှောက်လန်းနေရတဲ့လောကီကိစ္စဒီကလေးတွေရဲ့တေဂီတတချင်းအစိုးပြိုင်ပွဲဒီအလုတ်ကန်ကြီးပေါ်မှာရှင်ထိုးပြီးတော့အန်ကယ်စဉ်းစားမိတယ်ဟုတ်ကဲ့အန်ကယ်သူတို့မှာငါးချက်ပြည့်စုံတယ်အင်မတန်ရာခဲလာတဲ့ဒီခေတ်အချိန်ခါမှာရာခဲလာတဲ့အချက်ငါးချက်ဒီကလေးတွေမှာလာပြီးတော့တိုက်ဆိုင်ပြည့်စုံနေတယ်ဒုံလဘတရား5ပါးနဲ့ရှင်ပြီးတော့အန်ကယ်တွေးမိတယ်ဘာလဲဆိုရင်နံပါတ်1ကအင်္ဂေတော့ငငယ်တော့ကဂီတခစ်ချိန်ခါနဲ့လုံးဝမတူတဲ့ဒီခစ်ချိန်ခါမှာဟာလာမာမီတို့ဥဆောင်တဲ့မြန်မာအိုက်ဒေါခလေးတွေကိုဝါသနာရှင်လေးတွေကိုမြေတောင်မြောက်ပြီးတဲ့ပရိုဂရမ်ကြီးအချိန်ခါနဲ့လာပြီးတော့တိုက်ဆိုင်နေတဲ့လူဖြစ်ရတဲ့ခလေးတွေဖြစ်ပါတယ်ကောင်းကောင်းချင်းနောက်တစ်ခါသူတို့ကိုအစိုးပညာတွေသင်ပေးပို့ချပေးတဲ့ဂီတမှုတွေဘုကကောစတီပြည်တော်လာလာပြီးတော့အ
ဆိုနီးပညာတွေစူပြနေတဲ့ professional အာဇာနီတို့လိုကော်နီတို့လိုရန်အောင်တို့လိုဒီပုံကိုယ်တွေရဲ့ဒါသူတို့ရဲ့မြင်စရာသင်စရာကြားစရာတွေပဲအဲ့ဒါတွေကိုသူတို့မှာနားထောင်ခွင့်ရတယ်နီးနာတွေခံယူခွင့်ရတယ်ရတဲ့အတိုင်းသူတို့ရဲ့အုံနောက်ထဲကိုထည့်ပြီးတော့မှသူတို့လက်တွေ့တကယ်အသုံးချခွင့်သူတို့ရတယ်လက်တွေ့အသုံးချခွင့်ဆိုတဲ့နေရာမှာသူတို့ကိုသူတို့မူတည်တယ်အတားကြီးအတနောနာထောင်းမိမိကိုသာကိုကိုရမိမိကိုသာအာကိုရမယ်မိမိလုံးမှာမိမိရမယ်ဆိုတဲ့အချက်ဟာနံပါတ်3အချက်တို့မှာလာပြည့်စုံတယ်တို့ပေါ်တော့မုတ်တီတာပေါ့ကွာအဲ့ဒီကနေပြီးတော့မှအောင်မြင်ကြော်ကြတဲ့အပြင်ဘက်တီဂီတာလောကမှာပြန်တန်းနိုင်မယ်ကုခတ်နိုင်မယ်အပြင်ဘက်က professional တွေနဲ့ရင်မောင်းတန်းပြီးတော့လှုပ်ရှားနိုင်မယ်ဆိုတဲ့အခွင့်ကိုလည်းနံပါတ်4အချက်မှာရတယ်ဟုတ်ကဲ့ပါကဲတို့စူးစမ်းရမယ်နော်အဲ့ဒီနောက်ပိုင်းကြတော့မှသူတို့အောင်မြင်လာတဲ့အခါကြတော့မှတိုင်းပြည်နဲ့လူမျိုးအတွက်သူတို့ရဲ့ဂီတရခဲ့တဲ့ဂီတပညာနဲ့ပြန်ပြီးတော့ဟောကျေးဇူးဆက်ဖို့တချင်းနေဆိုကြမယ်တိုင်းပြည်နဲ့လူမျိုးအတွက်ဂီတနဲ့ကျေးဇူးဆက်မယ်ဆိုတဲ့အခွင့်နံပါတ်5မှာရတယ်အဲ့ဒီဒုံလမတရား5ပါးဟာဒီလော့ကီကိစ္စမှာဒီတချင်းစုအပြိုင်ပွဲမှာသူတို့နဲ့လာပြီးတိုက်ဆိုင်နေပါတယ်လို့မြင်ပါတယ်ဟုတ်ကဲ့ပါ Okay အဲ့ဒီတိုင်းပဲအားလုံးကြိုးစားကြပါကိုလုံးမကိုရမယ်ဆူတောင်းနေလို့မရဘူးဆူတောင်းရမယ့်အလုပ်မဟုတ်ဘူးကိုအလုပ်လုပ်ရမယ့်အလုပ်ကိုလုပ်ရင်ကိုရမယ်ကိုမလုပ်နိုင်ရင်မရဘူးလုံလဝရိယဉာဏ်ပညာအကုန်လုံးစိုက်ထုတ်ကြပါအောင်မြင်ကြစေလို့ဆန္ဒပြုပါတယ်ဟုတ်ကဲ့ပေးရစုနဲ့ပြပါစေကျေးဇူးတင်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့တိုက်တော့ရအောင်ကျေးဇူးများတင်ပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်တို့ရဲ့အစီအစဉ်ခဏနေရင်တော့ပြိုင်ပွဲဝင်တွေရဲ့ရှင်ခုံစိတ်လှုပ်ရှားမှုတွေနဲ့အတူပြန်လာခဲ့ပါမယ်ခင်ဗျာမြန်မာအဒယ်ရီဆက်ပရှင်ဒိုင်ရိုက်တော်လိမှုကနေပြန်လေးကြိုဆိုလိုက်ပါရခင်ဗျာအခုဒီနေ့ညမှာစိတ်အလုံရှားဆုံးဖြစ်နေမဲ့သူတွေကိုဖိတ်ခေါ်ပေးကြပါရခင်ဗျာမြန်မာအဒယ်စီဇန်2 top 3ပြိုင်ပွဲဝင်တွေဖြစ်တဲ့တားငယ်ဘိုးမီနဲ့ဘီလီလာမင်းအေတို့ကိုကြိုဆိုလိုက်အောင်ခင်ဗျာကျမဝင်သုံးဦးလုံးကလည်းပြိုင်ဆိုင်ကိုလှနေကြပါတယ်ဒီနေ့ညအတွက်အယံကိုရင်ခုန်ဆိတ်လှုပ်ရှားနေမယ်လို့လည်းယုံကြည်ပါတယ်ထက်တူလည်းရင်ခုန်ရပါတယ်ပြိုင်ပွဲဝင်တွေအတွက် music director နဲ့ vocal coach ဖြစ်တဲ့ကိုဥက္ကာနဲ့ matrix zero ကစူတောင်းစကားလေးပြောထားတာလေးရှိပါတယ်ခင်ဗျအဲ့ဒါကြည့်လိုက်ရအောင်နော်ပြိုင်ပွဲဝင်3ရက်ဆရာဥက္ကောင်သားနဲ့မက်ထရီ0ကလည်းအခုလိုစူတောင်းစကားများပြောကြားခဲ့ပါတယ်ခင်ဗျာအားလုံးကတော့ရင်ကနေမွေးထုတ်ထားတဲ့သားသမီးတွေတို့ပါပဲနေ့စဉ်နဲ့များတွေ့ကြရတယ်အားလုံးကိုဖြစ်စေခြင်းနဲ့အားလုံးကိုအားပေးတယ်3ရက်3အတွက်ကတော့ပြိသက်ကဲဆုံးဖြတ်ချက်နဲ့ပဲမူတည်ပါတယ်ဘသူပဲတက်သွားဝမ်းသာပါတယ်ကျေးနပ်ပါတယ်အကောင်းဆုံးပြိသက်ကြီးကရွေးချယ်မယ်လို့လည်းယုံကြည်ပါတယ်3ရက်လုံးအတွက်ဆရာမတယောက်အနေနဲ့မခွဲခွာချင်ပါဘူးဒါပေမဲ့လည်းခွဲခွာရအောင်ပါပေါ့နော်ဒီပွဲကြီးမှာဝင်နံမဖြစ်ခဲ့ရင်တောင်မှအမှုပညာလမ်းကြောင်းမှာဝင်နံဖြစ်ဆက်လျှောက်လမ်းပါစေလို့ဆုတောင်းပေးပါတယ်ဟုတ်ကဲ့ပါဘောကနဲ့မက်ထရီစီနဲ့ဆုတောင်းစကားတွေကပြိုင်ပွဲဝင်တွေအတွက်ခွန်အားတွေဖြစ်စေပါပါကျွန်တော်တို့ရဲ့အစီအစဉ်ခဏနေတော့အားလုံးမျှော်လင့်စောင့်စားနေတဲ့ voting result တွေနဲ့အတူပြန်လာခဲ့ပါမယ်ခင်ဗျာဒါကတော့မြန်မာ idol ပါပဲဗျာမြန်မာအဒယ်ရဇရှိုးတရားထုတ်လင်းမှုကနေပြန်လည်ကြိုဆိုလိုက်ပါရခင်ဗျာအခုဆိုရင်တော့ voting line ကလည်းပိတ်သွားခဲ့ပါပြီခင်ဗျာ SMS voting နဲ့ Facebook voting
ဒီနှစ်ခုစလုံးကိုအချိုးချစီစဉ်တွက်ချက်ထားတဲ့ voting result ကလည်းကျွန်တော်လက်ထက်မှာရောက်ရှိနေပါပြီခင်ဗျာ။ကြံမဝင်တွေကို SMS နဲ့ Facebook ကနေ vote ပေးရွေးချယ်ပေးခဲ့ကြတဲ့မြန်မာတိုင်းနိုင်ငံလုံးကပြည်သက်တွေနဲ့ကဘာတဝမ်းလုံးကပြည်သက်တွေကိုအထူးပင်ကျေးဇူးတင်ရှိပါတယ်ခင်ဗျာ။မနေညာကပြိုင်ပွဲဝင်3ဦးလုံးကတော့အကောင်းဆုံးတည်ဆူရှင်ပြိုင်သွားခဲ့ကြတာအားလုံးမျက်မြင်ကိုတွေ့ပါပဲခင်ဗျာဒါပေမဲ့သူတို့ရဲ့ voting result တွေကဘလို့ဖြစ်လာမလဲဒီနေ့ည final ကိုဘသူတွေတက်ရောက်နိုင်မလဲဆိုတာပရိသတ်တွေအားလုံးသိကျင်နေလောက်ပြီလို့ထင်ပါတယ်ခင်ဗျာဟုတ်ကဲ့ပြိုင်ပွဲဝင်ရဲ့ voting result တွေကိုကျွန်တော်အခုကြေညာပေးပါတော့မယ်ခင်ဗျာကျိုင်းဝဲဝင်းရဲ့ voting result ကိုကြေညာပေးတော့မှာမဟုတ်လို့မီလီတစ်ချက်လောက်မိတ်ပေးပါအောင်ဗျာကျိုင်းဝဲဝင်းတောင်းငယ်ကမနေ့ကပဲ့ကိုင်းဆိုတဲ့တချင်းကိုတီးဆိုရှင်ပြန်ခဲ့ပါတယ်တောင်ငယ်ရဲ့ voting result ကိုမပြောခင်မှာမနေ့ကသူ့ရဲ့တီးဆိုရှင်ပြိုင်မှုပုံရိပ်လေးတွေကိုရှူစားလိုက်ရအောင်ဗျာပြိုင်ပွဲဝင်တောင်ငယ်ကတော့ပိတ်ကန်တခြင်းနဲ့အကောင်းဆုံးတီးဆိုရှင်ပြိုင်ခဲ့ပါတယ်ထွက်သက်ဝင်သက်များပြင်းလို့တော့မီအိမ်ဟာငိမ့်ငယ်တယ်မင်းတို့တော်လို့ရတဲ့ပတ်ကိုရအဆုံးကိုလွှင့်လို့ရတဲ့ဖွေးတောင်ရမှာနှုတ်ဆက်ပြီးငါအိမ်ပြန်ကြီးကြတော့ဆက်လို့လေငယ်ငယ်ဟာအကွဲငါရွက်တိုင်းတွေဟာကျိုးပဲ့လို့တက်တွေဟာလုံးမလုံးတော့ဘာငယ်ဒီတချင်းကိုစိုးနေနဲ့စိတ်ထဲမှာဘာဖြစ်လဲဆိုတော့လေအားလုံးရဲ့ music တွေရဲ့ပေါင်းစည်းမှုနဲ့မင်းရဲ့အင်မတန်ဟိုဩဇာအာဏာပြင်းထန်တဲ့ vocal အတန်ကြီးနဲ့ဆိုလိုက်တဲ့အခါမှာတအားခွန်အားတွေရပါတယ်နားထောင်နေနဲ့ကွာရှင်းရှင်းပြောရင်အန်ကယ်မနာလိုဘူးဖြစ်ပါတယ်မင်းကိုမနာလိုဘူးသူကတော့ဒီလိုပေါ့ music ပုံစံရကောသူ့တချင်းကတကယ်ကိုခွန်နဲ့အားနဲ့အကုန်လုံးကလည်းဒီ musician တွေအကုန်လုံးကလည်းအားနဲ့မှန်နဲ့ထည့်ပြီးပြီးကြတဲ့အချိန်မှာတော့သူ့အတန်လည်းပါဝါရှိတယ်ငကိုရေကလည်းသူ့ရဲ့ဟိုစိုးနိုင်အားလည်းရှိတယ်သူထိတဲ့ပို့ပြီးကောက်အောင်စိုးနိုင်သေးတယ်ပို့ပြီးတော့စလုံးဖိဖွားတယ်အားရမှန်နေပူထဲ့ပေးနိုင်တယ်လို့ကျွန်တော်နည်းမြင်ပါတယ်ဒီတစ်ပတ်မှာတော့တောင်းငယ်အတွက်ကိုအရန်စိတ်ပူခဲ့ပါတယ်ဘာဖြစ်လို့လဲဆိုတော့သူ့တချင်းလေးကလွယ်ကူရဲ့တချင်းလို့ထင်ရပေမဲ့အင်မတန်မှခက်တဲ့တချင်းပုံစံလေးဖြစ်ပါတယ်ဘာဖြစ်လို့လဲဆိုတော့ orchestra နဲ့ပြောင်းလိုက်တဲ့အခါမှာသူက timing တွေက expression ကအရန်အတက်အကျအများတဲ့တချင်းတစ်ပုတ်အဖြစ် music director ကတီထွင်ထားတာဖြစ်တဲ့အတွက်ဒီပုံမှာသာသူမလိုက်နိုင်ဘူးဆိုရင်သူ့အတွက်အရန်စိတ်ပူနေခဲ့တာပါအရင်နေ့တွေထိသူမလိုက်နိုင်သေးပါဘူးဒါပေမဲ့ဒီနေ့သူဆိုသွားတဲ့အခါမှာတော့သူအကောင်းဆုံးဆိုသွားခဲ့တာကိုတွေ့ရပါတယ်ဟုတ်ကဲ့ပါတောင်းငယ်ကတော့မနေ့ကအကောင်းဆုံးတည်ဆူရှင်ပြိုင်သွားနိုင်ခဲ့ပါတယ်တောင်းငယ်ရဲ့ voting result ကိုမကြေညာပေးခင်မှာမနေ့ကတောင်ငယ်ရဲ့တည်ဆူရှင်ပြိုင်မှုပေါ်မှာဒိုင်နေရဲ့သုံးသက်ချက်တွေရှိပါတယ်။ဒီသုံးသက်ချက်တွေကိုပြန်လည်ပြောပြပေးပါမယ်ခင်ဗျာ။ပထမအဦးဆုံးအနေနဲ့မဆွေပြောတဲ့ common goal အရင်ဆုံးပြောပြပေးချင်ပါတယ်။မဆွေပြောသွားတာကတော့ဒီတချင်းကလွယ်မယုံတဲ့ခက်ပါတယ်။ဒီတချင်းကစီးချက်ပေါ်မှာတန်စင်ကိုထည့်ပြီးတည်ဆူရတဲ့အခါအသက်ရှူမှားလို့မဖြစ်တဲ့တချင်းတစ်ပုဒ်ဖြစ်တယ်။ဒါပေမဲ့တောင်ငယ်ကအစင်တွေအားလုံးကိုကြောဖြတ်ပြီးတော့ပဲ့ကန်ကောင်းတဲ့ပဲ့ကန်ရှင်တယောက်ဖြစ်သွားခဲ့ပါတယ်လို့ကြည်ကျူပါတယ်။အန်ကယ်ပြောသွားတာကတော့တောင်ငယ်ကဒီတချင်းကိုအင်မတန်ကောင်းပြီးတော့ဩဇာအာဏာပြင်းထန်တဲ့အတန်ကြီးနဲ့ဆိုလိုက်တဲ့အခါမှာတော့တအားခွန်အားတွေရပါတယ်။နားထောင်နေနေတောင်မနာလိုတောင်ဖြစ်မိတယ်။ကြည်ကျူပါတယ်လို့တောင်ငယ်ကစွန်စားတဲ့သူတယောက်ဖြစ်တယ်။ဒါကြောင့်အောင်မြင်မှုတွေတအားရမဲ့သူတယောက်ပါလို့ကြည်ကျူးသွားပါတယ်
မတင်စာပြောသွားတာကတော့တန်းငယ်ရဲ့အသက်ရှူနီးစနစ်မှန်ကန်မှုကသက်သေထူသွားခဲ့ပါတယ်ဒီတချင်းကစကလုံးတွေပြုတ်ပြီးတော့အထိတ်ပဲလဲရှိတယ်ထောက်လဲထောက်တယ်ဒါရီကိုတန်းငယ်ကချော့ချော့မုံမင်းနဲ့စူသွားနိုင်ခဲ့တယ်ပညာရေးချင်းကပြေဆုံးနေပါပြီဂုဏ်ယူပါတယ်လို့ပြောသွားခဲ့ပါတယ်ဟုတ်ကဲ့ဒီတော့တားငယ်ကိုမြန်မာတနိုင်ငံလုံးကပေးတဲ့ SMS နဲ့ Facebook voting တွေအရတားငယ်ရဲ့ result ကဘယ်လိုဖြစ်သွားမလဲဆိုတာစိတ်ဝင်စားစရာပါပဲတိုင်းရဲ့ချစ်ကြည်မှုပြည်သက်ရဲ့အားပေးမှုတွေကိုရပြီပထမဦးဆုံးအနေနဲ့တောင်ငယ်ရဲ့ result ကိုကြေညာဖို့အကြောင်းဖန်လာတဲ့အခါမှာပထမဦးဆုံးအနေနဲ့လည်းနှုတ်ဆက်ထွက်ခွာသွားနိုင်သလိုပထမဦးဆုံးအနေနဲ့လည်း fine နဲ့တတ်သွားနိုင်ပါတယ်ဟုတ်ကဲ့ပါကျွန်တော်ရဲ့ five star သင်္ဘောကြီးကတော့ final အဆင့်ကိုခုံအောင်သွားပါပြီခင်ဗျာတောင်းငယ် congratulations ပါညီလေးအခုနောက်ထပ်2ဦးကျန်မှသေးတယ်ကျန်ရှိနေသေးတဲ့ပြိုင်ပွဲဝင်2ဦးရဲ့ voting result တွေကိုမကြေညာခင်ပါဧည့်သည်ဆိုတော့ခိုင်2ရဲ့တီဆူဖြောပြင်းမှုနဲ့အတူပြန်လာခဲ့ပါမယ်ခင်ဗျာ
sorry ပြောက်ရမယ် like type only ဘယ်အငူဘယ်လိုမို့လဲတနေ့တော့ပြောက်ရမယ် think take only all of the joy ဒီလားဆိုရင်နှစ်ခုရောက်ပါပြီအဲ့ဒီအတွက်ကြောင့်ကျွန်တော်ကဘာဘီတောင်းလုံးမှာကြည်နေတဲ့ကျွန်မြန်ကြကြည်ပြေးသအားလုံးနဲ့အတူကျွန်တော်တို့နိုင်ငံသူနိုင်ငံသားတွေအတွက်နှစ်သက်မှာကျွန်တော်ဒီချင်းလေးနဲ့ဆူတောင်းပေးရတာဖြစ်ပါတယ်ကျွန်တော်တို့ဘလို့ခဲခဲမျိုးတွေတွေးပါစေဒီနေ့မှာကျွန်တော်တို့အားလုံးကိုကြော်ဖြတ်နိုင်မှလို့ကျွန်တော်ထင်ပါတယ်ခင်ဗျာယေရှုရှင်ကြီးတင်ပါတယ်ပြုံးပြောခြင်းရင်ဝါနဲ့တိုင်ရမယ်ပြေဆုံးခြင်းရင်စေရဲ့တိုင်ရမယ်ဒါအားလောကရဲ့သစ္စာတရားလိမ္မာတတ်အောင်မိုင်းမယ်ချစ်ခင်တအောင်မုံမေးဘူးရမယ်ဒါအားလောကရဲ့သစ္စာတရားမပြေလည်တာတွေမပြတ်တာတွေကြောင့်ထောက်ပြချင်တော့ဟာဘဝတစ်ခုပါလောကရဲ့လေသစ္စာရှိဖို့တိုက်တွန်းရအောင်တို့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 လာလေပြုံးပြောခြင်းဝါနဲ့တတ်ရမယ်ပြည့်စုံခြင်းစင်ရဲ့တတ်ရမယ်ဒါအားလောကရဲ့သစ္စာတရားလိမ္မာတတ်အောင်မိုက်မယ်ရမယ်
မြန်မာအဒေါ်ရဇက်ရှိုးတောင်ရထလမှုကနေပြန်လဲကြိုဆိုလိုက်ပါရခင်ဗျာခုနကမြန်မာအဒေါ်မှာအာအင်အပြည့်နဲ့လာရောက်ဖြောပြပေးသွားခဲ့တဲ့ဧည့်သည်ဆိုတော့ခိုင်ထူးကိုအထူးဝင်ကျေးဇူးတင်ရှိပါရခင်ဗျာဟုတ်ကဲ့ပါအခုကြံရှိနေသေးတဲ့ပြိုင်ပွဲဝင်ဘုံမီနဲ့ဘီလီလာမင်းအေရိုရဲ့ဗိုတင်ရဇက်တွေကိုမချေညာခင်မှာသူတို့ရဲ့မနေ့ကဒီဆိုရှင်ပြိုင်မှုပုံရိပ်တွေကိုပြန်လည်ခန်းစားလိုက်အောင်ခင်ဗျာပြိုင်ပွဲဝင်ပုံမီကတော့ယုံကြည်ရသချင်းနဲ့အကောင်းဆုံးပြဆိုရှင်မြင်ခဲ့ပါတယ်ယုံကြည်ရတခုတည်းအစောကရှောင်းလာမှာဒီနေ့တော့ရောက်မှာပါတချို့ကပြောမှာပဲအချောင်းချိုးတွေကယူမဆိုင်ပါနဲ့ကိုယ့်ရဲ့အချောင်းစသိန်းအောင်ထားရတယ်တကယ်ပါညီမလေးဆိုတဲ့အခါမှာလည်းအချွတ်ချော်မရှိမာရွင်တိန်ဆောင်မရှိတဲ့အပြင်သချင်းထဲမှာလည်းနေဝင်ခံစားပြီးတော့ဆိုသွားတယ်အဲ့အတွက်လည်းညီမလေးအတွက်အများကြီးဝမ်းသာတယ်ဒီတောင်ညီမလေးကြောနိုင်ပါစေလို့မှထပ်ပြီးဆုတောင်းပေးရစေဒီတစ်ပတ်မှာတော့ပုံမီဆိုခဲ့တဲ့သချင်းလေးနဲ့သူအကောင်းဆုံးလုပ်ပြသွားနိုင်လားသိရပါတယ်ပရိသတ်ကြီးလည်းသူဆိုသွားတာကိုအားရမယ်လို့ပြောလင့်ပါတယ်ဒီတစ်ပတ်မှာအော်ကက်စထရာနဲ့ဆိုတာဖြစ်တဲ့အတွက်ကြောင့်မလို့အရန်ခက်ခဲတဲ့ week တစ်ခုကိုသူတို့ဖြတ်ကျော်ရတာဖြစ်ပါတယ် Grand Final လည်းနီးလာဖြစ်တဲ့အတွက်ကြောင့်မလို့သူတို့လည်းအရန်ကြိုးစားရပါတယ်သူတို့မှပုံမီနေမကောင်းတဲ့ကြားရတယ်အကောင်းဆုံးဆိုသွားတဲ့အတွက်ကြောင့်မလို့ပုံမီဒီအဆင်အောင်မှုစွာနဲ့ကျော်ဖြတ်နိုင်မယ်လို့ယုံကြည်ပါတယ်ပုံမီကတော့ငိုရဲရလဲဆိုသွားကောင်းတယ်နောက်ပြီးတော့ဒီ move အတက်ကြောင့်လည်းသူဖန်နိုင်တယ်ကျွန်တော်တို့လည်းတူအိုက်ပါစီနီယာရဲ့သူဒီသချင်းကိုအနေနဲ့အတက်ကြောင့်လှထားပေမဲ့စိုက်တဲ့လူလည်းရှိမယ်ကြိုက်တဲ့လူကလည်းအများကြီးရှိပါဘူး။ဒါ့ပေမဲ့ तू ကဒီကျွန်တော်တို့လောက်ခိုင်းတဲ့ပုံမှာတော့အတိအကျလောက်သွားနိုင်ပါတယ်။အကောင်းဆုံးလဲဆိုပြသွားနိုင်ပါတယ်။ဆက်လက်ပြီးတော့ဘီလီလမင်းအေးရဲ့မနေ့ကဒီဆိုရှင်ပြိုင်ခဲ့တဲ့ပုံရိပ်တွေကိုပြန်လည်ခန်းစားလိုက်အောင်ခင်ဗျာ။မနေ့ကဒီဆိုရှင်ပြိုင်မှုမှာတော့ဘီလီလမင်းအေးဟာစိတ်မကြီးတဲ့သူချင်းနဲ့အကောင်းဆုံးဒီဆိုရှင်ပြိုင်ခဲ့ပါလေ။ချီတူချာချာဖြစ်သွားတဲ့ခံစားမှုအပေါ်မှာသမီးပြောင်းလဲပြီးတော့ပရိသတ်ကိုဖမ်းအစားနိုင်ခဲ့တယ်เนาะဒါသမီးရဲ့ရည်ချင်းတကယ်လို့ပြောချင်ပါတယ်တကယ်တော့သူ့တချင်းကတကယ်ကိုစိတ်သက်ခွန်အားပေးမဲ့အပျော်တချင်းလေးပေါ့နော်ကျွန်တော်တို့အနေနဲ့ကျတော့ဒီတောက်လျှောက်လှုပ်လာခဲ့တဲ့ performance ကတည်ဆုံမှုအပိုင်းမှာဟိုက
တကယ်တမ်းကတော့အကုန်လုံးကွက်တီပဲကြားတယ်လို့ကျွန်တော်မြင်တယ်သူအကောင်းဆုံးစူးစမ်းအထုသွားတယ်အကောင်းဆုံးပြီးဆိုသွားတယ်ကျွန်တော်ကျေနပ်မှုပြေဝါရသူဆိုတဲ့တခြင်းမရအပျော်တခြင်းဖြစ်တဲ့အခါမှာဆရာမတယောက်အနေနဲ့အရန်စိတ်ပူသွားပါတယ်ဘာဖြစ်လဲဆိုတော့သူတခြင်းကအပျော်တခြင်းသူများကိုအားပေးရမယ့်တခြင်းမှာသူကိုယ်တိုင်ဝမ်းနည်းနေအောင်တွေ့ရတော့သူဘလို့များဒီတခြင်းကိုဆိုနိုင်ပါမလဲလို့စိတ်ပူခဲ့ပါတယ်အမှုပညာလမ်းကြောင်းမှာတောက်လမ်းမဲ့အတွေ့သူဒီအစင်းတဲ့ဖြစ်နေတဲ့ကလေးတယောက်လိုပဲချက်ချင်းပဲသူဒီတခြင်းရဲ့အမှုကလေးကိုရပြီးတော့အကောင်းဆုံးဆိုသွားနိုင်အောင်တွေ့ရပါတယ်ဒီလိုအတွက်အရောင်းဝန်တာပါပဲ။ဟုတ်ကဲ့ပါ။ကျိုင်းဝဲဝင်းနှစ်ဦးလုံးကတော့မနေ့ကအကောင်းဆုံးဒီဆိုရှင်ပြိုင်သွားခဲ့ကြပါတယ်။သူတို့ရဲ့ voting result တွေကိုအခုကြေညာပေးပါရမယ်ခင်ဗျာ။ဒီလိုတစ်ချက်လုံးမိတ်မေးပါဦးဗျာ။မနေ့ကသူတို့ရဲ့တီဆိုရှင်ပြိုင်မှုနဲ့ပတ်သက်ပြီးတော့ဒိုင်နီရဲ့သုံးသက်ချက်တွေကိုပြန်လည်ပြောပြပေးကြပါမယ်။ပထမဦးဆုံးအနေနဲ့ဘီလီလာမင်းအေသူဆိုသွားတာနဲ့ပတ်သက်ပြီးတော့အန်ကယ်ပြောသွားတာကတော့တချင်းတစ်ပုတ်ကိုမဆိုခင်မှာမျက်ရည်ကျတဲ့အခြေအနေလေးဖြစ်ပြီးတော့မှတချင်းကိုစူးစမ်းပန်းစားတီဆိုသွားနိုင်တဲ့စွမ်းရည်သက်တွေကမလွယ်လှပါဘူး။ကြည့်ကြည့်ပါလေ။ဒီတချင်းကိုဆိုသွားတာတော်ပါတယ် feeling ထည့်ပြီးတော့ music နဲ့ live ဖတ်အောင်သီဆိုနိုင်တယ်အဒီနဲ့ live ပြီးတော့မြူးမြူးကြွကြွနဲ့သီဆိုသွားတယ်ဟုတ်ကဲ့စူးစမ်းမှုအောင်မြင်ပါတယ်ကြီးကျူးသွားခဲ့ပါတယ်ခင်ဗျာမဆွေပြောသွားတာကတော့ထူးထူးခြားခြားဖြစ်သွားတဲ့ခံစားမှုအပေါ်မှာပြောင်းလဲပြီးတော့ပရိသတ်ကိုဖန်ဆားနိုင်ခဲ့တယ်။ဘီလီရဲ့ရေချင်းတရက်လို့ပြောခြင်းပါတယ်။ချီးကျူးစရာပါပဲ။တချင်းနဲ့ခံစားချက်လိုက်ဖတ်ပါတယ်။ Okay. American Idol ကဆူရသွားတဲ့ Country Association လေး။တချင်းစုံနေသလိုမျက်စိထဲမှာမြင်အောင်မိပါတယ်။ဒီတောင်ကိုကျော်နိုင်ပါစေလို့ဆုတောင်းပေးသွားပါတယ်။မတင်စာပြောသွားတာကတော့ဘီလီစဆူလိုက်ကလေးကတချင်းကိုအာယုံစူးစီးပြီးစုံနိုင်ခဲ့တယ်။ဒါကလွယ်တဲ့ကိစ္စတော့မဟုတ်ပါဘူး။ဒီတချင်းလေးကိုတီးဆိုသွားတာအရန်ကောင်းတယ်။ဒါပေမဲ့လည်းအလွဲအဆောင်မရှိတည်တည်ချာချာလျော့ညီတွေတီးဆိုသွားတာတွေ့ရပါတယ်။မိသားစုကိုရှည်တန်းတင်ထားတဲ့ဘီလီအောင်မြင်ပါစေလို့ဆုတောင်းသွားခဲ့ပါတယ်။ဘုံမီညီမလေးရဲ့တီဆိုရှင်ပြိုင်မှုနဲ့ပတ်သက်ပြီးတော့မတင်စာပြောသွားတာကတော့ဘုံမီတီဆိုမှုနဲ့အတူအော်ကက်စထရာရဲ့ပန်ဘိုးတိခတ်ပေးမှုကြောင့်ဒီတချင်းကိုနားထောင်ရတာပိုပြီးရုပ်လုံးကြွပြီးတော့ခံစားမှုအသစ်တခုရပါတယ်တိခတ်မှုအပိုင်းရောတီဆိုမှုအပိုင်းရောပရိသတ်ကိုတကယ်အင်အားဖြစ်စေပါတယ်ဆိုသွားတာကအကျွတ်ကျော်မရှိအမာရွေမရှိပဲနဲ့တချင်းနဲ့မှာပဲနေဝင်ခံစားပြီးဆိုသွားနိုင်ခဲ့ပါတယ်ပုံမီရဲ့ performance လုပ်ပြီးဆိုသွားတာချက်သိမ်းအောင်ထားမိပါတယ်လို့ချီးကျူးစကားဆိုသွားခဲ့ပါတယ်မတ်ဆွေပြောသွားတာကတော့တချင်းကိုစဆိုပြီးတော့သူ့အတင်သူ့တန်စထွက်လာလိုက်ချင်းမှာပဲချက်သိမ်းမွေးညများအောင်ထားပါတယ်ဒီတချင်းကလူတယောက်ကိုအင်မတန်ခွန်အားဖြစ်စေတဲ့တချင်းဖြစ်တယ်။ပိုးမီနဲ့အင်မတန်ကိုလိုက်ဖက်ပါတယ်။အမှုပညာလမ်းကြောင်းပေါ်ရှောက်လန်းတဲ့အခါမှာလည်းအောင်မြင်တဲ့လူတယောက်ဖြစ်ပါစေလို့ဆုတောင်းပေးသွားခဲ့ပါတယ်။အန်ကယ်ပြောသွားတာကတော့ပိုးမီကို safe လောက်ရချိုးနှက်ပါတယ်။အင်မတန်ကိုတော်ပါတယ်။အဆိုရောအတီရောပြိသက်ကိုခွန်အားပေးနိုင်တယ်နာထောင်ရင်းနဲ့ကြက်သိမ်းမွေးညင်းနေတော့ထမိပါတယ်အင်မတန်မှတင့်လျော်မှန်ကန်တဲ့သီဆိုမှုဖြစ်ပါတယ်တော်ပါပြီတဲ့လို့ချီကျူးစကားတွေအတိအတိပြောသွားခဲ့ကြပါတယ်ဒါကြောင့်
ဒီပြိုင်ပွဲဝင်နှစ်ဦးတည်းကသူတို့ရဲ့ကြိုးစားရှင်ပြိုင်မှုတွေရှိခဲ့ကြပါမယ်။ဒိုင်းတွေကလည်းကွန်မန့်ကောင်းနေပေးခဲ့ကြပါမယ်လေ။သူတို့နှစ်ဦးတည်းကတဦးကသာဖိုင်နယ်ကိုတက်ရောက်နိုင်မှာဖြစ်ပါတယ်ခင်ဗျာ။ဒီတော့သူတို့တွေကဖိုင်နယ်ကိုတက်ရောက်နိုင်မဲ့သူဘသူဖြစ်မလဲဆိုတာရှင်းခုံစိတ်လို့ရှာစရာပါပဲခင်ဗျာအခုပြိုင်ပွဲဝင်နှစ်ဦးလုံးကလည်းအင်မတန်မှရင်ခုံစိတ်လို့ရှာနေမယ်လို့ထင်ပါတယ်ဒီနှစ်ဦးတည်းကဗုဒ္ဓင်းအနည်းဆုံးကဘသူဖြစ်မလဲဆိုတာပရိသတ်တွေကလည်းရင်ခုံကြမယ်လို့ထင်ပါတယ်ခင်ဗျာကနေ grand final ကိုတက်ရောက်သွားနိုင်တဲ့သူကတော့ပီလီလာမင်းဖြစ်ပါတယ်ခင်ဗျာCongratulations, my name is Bumi. You're stronger than everything, right? Okay. Bumi, my name is Idol Kiyi Zingaro. I'm going to be here with you. Bumi, I'm going to be here with you. I'm going to be here with you. I'm going to be here with you.မဆွေစာပြီးပြောပြပါအောင်ဗျာသမီးရှောက်လန်းလာတဲ့ခီးတလျှောက်လုံးနော်ဒီဆွေတို့မနေတော့ဥပြောတယ်လို့သမီးကိုဒီဆင့်ထိရောက်အောင်ဒီဆွေတို့ save လောက်ရကြိုးနှက်ပါတယ်သမီးရဲ့နော်ဒါပေမဲ့လည်း voting နဲ့သာအဆုံးဖြတ်ပေးတဲ့အခြေအနေဖြစ်တဲ့အတွက်ကြောင့်မလို့ဘာမှအားငယ်စရာမရှိဘူးပြီးရဲ့အခါကျတော့သမီးဟာတပတ်အပတ်တိုင်းအပတ်တိုင်းမှာအချင်းပုံစံအမျိုးမျိုးကိုလဲစူးစားပြီးတော့ရင်ထဲကနေပြီးသီဆိုခဲ့တယ်ဆိုတာသမီးကိုအားပေးနေကြတဲ့ပရိသတ်တွေအားလုံးချင်းချင်းရှာရှာကြီးသိပါတယ်အဲ့တော့မတင်စာပြောထားတဲ့စကားလေးကိုဒီဆွေကပြန်ပြီးပြောပြခြင်းပါတယ်နံပါတ်1ဟာအောင်မြင်တဲ့သူမဖြစ်တယ်လို့အောင်မြင်တဲ့သူတွေဟာလဲနံပါတ်1မဖြစ်ခဲ့ပါဘူးဟုတ်တယ်နော်ဟုတ်တယ်အဲ့တော့ဘာပဲဖြစ်ဖြစ်ကိုလှုပ်ရှားခဲ့ရတဲ့ဒီခဏတာမြမအိုင်ဒယ်ရဲ့ခီးစဉ်မှာသမီးဟာမှတ်တိုင်တစ်ခုအနေနဲ့ဖြစ်ခဲ့ပါပြီ။ဒါကြောင့်မလို့လေသမီးအနုပညာလမ်းကြောင်းပေါ်မှာသမီးကိုပံ့ပိုးပေးနေတဲ့ပရိသတ်တွေနဲ့သမီးကိုချစ်ခင်နေတဲ့ fan တွေနဲ့အတူသမီးဟာအနုပညာလမ်းကြောင်းပေါ်မှာဆက်လက်ပြီးတော့ရှောက်လှမ်းလို့ရနေပါပြီ။ဒါကြောင့်မလို့သမီးရဲ့စိတ်ဓာတ်ဟာမနေ့တုန်းကသမီးရဲ့မေမေပြောတယ်လို့အရှုံးနဲ့ကနေပြီးတော့သမီးဟာအမြဲတမ်းဒီဟာကိုအနိုင်ယူနိုင်ပြီးတော့အောင်မြင်မှုတွေများစွာရရှိတဲ့သမီးကောင်းတစ်ယောက်ဖြစ်တယ်လို့အနုပညာရှင်ကောင်းတစ်ယောက်လည်းဖြစ်ပါစေလို့ဒီဆွေဆုတောင်းပေးပါရယ်သမီးရယ်နော်မဆွေကျေးဇူးများတင်ပါတယ်မတင်စာပြောပေးပါဦးခင်ဗျာညီမလေးပို့မီမညီမလေးကိုစပြီးတော့တွေ့ခဲ့တဲ့ချိန်ကလေးကဒီ Judges Audition မှာတည်းကမဆွေနဲ့အန်ကရုပြောခဲ့ပါတယ်
ဘာပြောခဲ့လဲဆိုတော့သူလေးရလို့မိန်းကလေးတွေမှာတတော်အားကိုးရမဲ့မိန်းကလေးဖြစ်တယ်လို့ထင်တယ်လို့မှပြောခဲ့တယ်ဆိုတော့တကယ်ပြောခဲ့တဲ့အချိန်လဲမတို့ကညီမလေးကို safe လုပ်ခဲ့ရတာလုပ်ခဲ့ရကြူနတ်အောင်လို့ညီမလေးအပတ်စဉ်ကြိုးစားပန်းစားနဲ့တကယ်ကိုဝိရိယအားထုတ်ပြီးတော့တီဆူပြိုင်ပွဲဝင်ခဲ့တာကိုတွေ့ရတယ်အဲ့ဒီအတွက်လဲအများကြီးဂုဏ်ယူတယ်ညီမလေးရဲ့ကြိုးစားအားထုတ်မှုကိုမတို့တိုင်းသုံးယောက်တည်းမကအောင်ညီမလေးကိုအားပေးနေကြတဲ့ပရိသတ်တွေတငယ်ချင်းတွေမိတ်ဆွေတွေအားလုံးကမြင်နေကြပါတယ်အတိအမှတ်လဲတကယ်ကိုနှစ်နှစ်ကာကာလိုက်လိုက်လေးလေးပြူကြပါတယ်ညီမလေးမှာရှိတဲ့အတန်နဲ့တချင်းတိုင်းတော်တော်များများကိုအကောင်းဆုံးအားကျိုးမှန်တဲ့ insight အားဆိုင်နဲ့စူးစမ်းပြီးတော့အကောင်းဆုံးဖြစ်အောင်တည်ဆူခဲ့တာလဲတက်တည်ပါပဲเนาะညီမလေးအမအနေနဲ့ကတော့ညီမလေးကိုဘာပြောခြင်းလဲဆိုတော့အမကနောက်ဆုံး3ယောက်ကျန်တဲ့အချိန်မှာအမ3ယောက်စလုံးမှချစ်တယ်ကဲပရိသတ် voting မရှိပါစေတော့ဆိုပြီးတော့အမမပေးဘူးဒီတပတ်ဘသူ့အမ voting မပေးဘူးအကယ်၍အမ voting ပေးခဲ့ရင်ညီမလေးပါခြင်းပါလာဖို့မျှော်လင့်ချက်တွေအများကြီးရှိပါတယ်အဲ့တော့အမအပြစ်တေးလို့ပဲထားလိုက်ပါတော့ရှေ့လျှောက်မှာအများကြီးကြိုးစားပါဆက်ပြီးတော့ကိုဝါသနာပါရာဂီတလုပ်ငန်းဒီအမှုပညာပေါ်မှာသစ္စာရှိရှိနော်စိတ်ရှိတီးခံပေါ့လမ်းကြောင်းမှန်တဲ့ညီမလေးတနေ့အောင်မြင်ပါပါနော်ညီမလေးကျေးဇူးတင်ပါတယ်အမကျေးဇူးတင်ပါတယ်အမAgain ပြောပြပါဦးခင်ဗျာမောင်ကြော်တဲ့အောင်ကြီးညာလိုက်တဲ့အခါမှာလေဟုတ်ကဲ့ပါအကေတကယ်ပဲ shock ဖြစ်ပါတယ်ဟုတ်ကဲ့ shock ဖြစ်သွားပါတယ်နော်သူသုံးအောင်စလုံးကတော့ဟိုတန်းတူရည်တူတော်တော်ခွဲရခက်တဲ့ရေချင်းပြည့်မိတဲ့သုံးအောင်ပါပဲတားငယ်ရဲ့ဘီလီရဲ့ပုံမီရဲ့ဟုတ်လားဒီထက်ကနေဘသူရဲ့လို့တော့ဟိုဘလို့မှမဖြစ်စေချင်ဘူးပေါ့တို့မဲ့စိတ်ထဲမှာလည်းတမျိုးလေးတော့ကိုယ့်ရဲ့အယူဆလေးနဲ့ကိုရှိတာပေါ့နော်ကြီးညာလိုက်တဲ့ခါမှာတကယ်ပဲ shock ဖြစ်သွားပါတယ်သူ့ကိုပထမဆုံး audition မှာဂီတာလေးလွဲပြီးတော့သချင်းလေးဆိုပြီးတော့မှ audition ဝင်ကလေးကထူးခြားမှုကိုအင်္ဂလိပ်သုံးယောက်ကသတိထားမိပါတယ်သူကြတဲ့အရေးချင်းရှိသူတယောက်လို့ယူဆထားပါတယ်အဲ့ဒီတည်းဒီနေ့အထိသူဟာသူ့ရဲ့အရေးချင်းတွေကိုစွဲစုံပြနိုင်တာပဲမြန်မာတန်စင်နဲ့သူကောင်းကောင်းဆိုနိုင်တာပဲ rock လဲစွဲတာဆိုတာပဲเนาะမနေ့ကတချင်းဆိုရင်အင်္ဂလိပ်စိတ်ဓာတ်ကိုခွန်အားတွေအများကြီးရပါတယ်တကယ်ပါပဲအဲ့တော့အရေးချင်းကတော့ပြည့်မိပြီးသားပါပဲပြည့်မိပြီးသားပါပဲအပြင်မှာပြန်တန်းလျှောက်လန်းဂီတပင်လေကြီးမှာကူးခတ်ဖို့ကအစဉ်သင့်လည်းဖြစ်နေပါပြီเนาะအရေးချင်းတွေဟာလေဒီနေရာမှာတော့မြန်မာ idol တူဦးတဲကိုရွေးချယ်ကြမှာဆိုတော့လေတူဦးတယောက်တည်းကပဲအပေါ်သွားရမှာပဲလေသမီးပိုးမီကမြင်းကောင်းခွာလိတ်ဖြစ်တာလည်းမဟုတ်ဘူးတောင်ကြီးကိုတက်ရင်နဲ့ခြေချော်သွားတာလည်းမဟုတ်ဘူးအရေးချင်းတွေကကောင်းနေတာပဲပြည့်မိနေတာပဲသို့ပေမဲ့လည်းပရိသတ်များကလည်းအကုန်သိတယ်လေပရိသတ်များကလည်းကြောင်ကြောင်ချင်းချင်းနဲ့မမှန်ကန်ကန်နဲ့ vote လွတ်လွတ်လပ်လပ်သူတို့လှုပ်လိုက်တာပဲလေနော်သူတို့ရဲ့ရွေးချယ်ပိုင်ခွင့်အတိုင်းပဲသူတို့ဒါဟိုတရားသဖြင့်ရွေးချယ်လိုက်တာပဲဒီပေါ်မှာပဲအင်္ဂလိပ်တို့ကစစ်လဲပြီးတော့မှရှေ့ကိုချီတက်ရမှာပဲနော်ဘဝကြီးတစ်လျှောက်မှာဖုန်းကြီးတက်ရှိဂီတကိစ္စတွေဆက်လုပ်ပါအောင်မြင်ပါစေနော်ဆန္ဒပြပါတယ်နော်ဖေးစနဲ့ပြပါစေကဲကျေးဇူးတင်ပါတယ်ကဲတိုင်သုံးယောက်လုံးကျေးဇူးများတင်ပါတယ်ခင်ဗျာဆက်လက်ပြီးတော့ပြန်မဝင်ညီမလေးနှုတ်ဆက်စကားလေးပြောပြပါဦးနော်ဘာဖြစ်ဒီနေ့ပြည်သက်ကပေးလိုက်တဲ့အဖြေကိုညီမကျေနပ်ပါတယ်ထမအောင်စွာ
သမီးကိုမွေးထုတ်ပေးခဲ့တယ်မမေကျေးဇူးအများကြီးတင်ပါတယ်အမြဲတမ်းခွန်အားဖြစ်စေတဲ့ညီမလေးတွေကိုလည်းကျေးဇူးတင်ပါတယ်ဒီဂီတဝါသနာပို့ညီမစိတ်ထဲမှာစွဲနှစ်နေအောင်ဖြစ်စေခဲ့တဲ့ညီမရဲ့အတော်ကိုလည်းကျေးဇူးတင်ပါတယ်ဒီမှာပြိုင်ပွဲပြိုင်ခဲ့တဲ့တောက်လျှောက်ညီမတို့ပြိုင်ပွဲဝင်ဆယ်ယောက်လုံးကိုမိသားစုနဲ့မချဟိုကိုအင်ကိုရထက်ထောင်ပို့ပြီးတော့တက်တောင်တတရှိရဲ့နေရာထိုင်ခင်းပေးတယ်အစာတောက်တွေပေးခဲ့တယ်တကယ်ကိုစေတနာထားပြီးမိသားစုလို့သဘောထားပေးခဲ့တဲ့အမမမီးနဲ့ MTV မြန်မာ Idol အဖွဲ့သားများအားလုံးကိုဒီနေ့နေ့တကယ်လေးလေးနက်နက်ကျေးဇူးအများကြီးတင်ပါတယ်ညီမတို့ဆယ်ယောက်လုံးနောက်ကွယ်ရပန့်ပိုးပေးတဲ့အကိုရေအမရေတကယ်ကျေးဇူးတင်ပါတယ်ပြီးတော့တမီးတို့အတွက်တန်ဖိုးမဖြစ်နိုင်တဲ့ပညာတွေသင်ပေးခဲ့တဲ့ဆရာဥက္ကာဒီထရေကျေးဇူးများကြီးတင်ပါတယ်ပြီးတော့ performance ပိုင်းသင်ကြားပေးတဲ့ဆရာမင်းမင်းထွန်းဆရာကိုလည်းကျေးဇူးများကြီးတင်ပါတယ်makeup ဖတ်မှာဆိုရင်လည်းအလှဆုံးဖြစ်အောင်ပြင်ဆင်ပေးတဲ့မင်းမေတော်ဝင်သူမေဦးမောင်နဲ့မမတွေအားလုံးကျေးဇူးအများကြီးတင်ပါတယ်ပြီးတော့ fashion ဘိုင်းကိုအကောင်းဆုံးဖြစ်အောင်စီစဉ်ပေးတယ်အမြဲတမ်းလဲမောင်နှမတွေလိုစေတနာထားပြီးတော့အကြံဉာဏ်လေးတွေပေးတတ်တဲ့ Jason Fish အရင်ကျေးဇူးတင်ပါတယ်လို့ညီမဒီနေ့ကနေကျေးဇူးတင်ထိုက်သူအားလုံးကိုကျေးဇူးတင်ရင်ညီမကိုအခုချိန်အထိပို့မိဆိုတဲ့နံပါတ်တစ်လုံးနဲ့ရက်တီခွင့်ရအောင်လုပ်ပေးခဲ့တဲ့ညီမရဲ့ပခုံးတန်းတင်ပေးခဲ့တဲ့ညီမရဲ့ချစ်တဲ့ပရိသတ်ကိုကျေးဇူးတင်ပါတယ်လို့ပြောချင်ပါတယ်နောက်ဆုံးနေနဲ့သမီးကိုယုံကြည်စွာဒီပြိုင်ပွဲဒီလိုနေရာအထိရောက်အောင် save လုပ်ပြီးခေါ်ပေးခဲ့တဲ့ uncle ဒီဆွေမတင်စားကျေးဇူးများကြီးတင်ပါတယ်ဒီခပေးတဲ့ hyper ကအကိုရင်းမတွေ everglades orchestra ဖွဲ့အားလုံးလည်းဒီနေ့ကနေညီမကျေးဇူးတင်ကြောင်းပြောချင်ပါတယ်အားလုံးကျေးဇူးတင်ပါတယ်ပြီးတော့ကိုကျော်ထက်ကလည်းကျေးဇူးတင်ပါတယ်အမြဲတမ်းစိတ်လှုပ်ရှားအောင်သူလှုပ်ပေးတယ်ကျေးဇူးတင်ပါတယ်ညီမလေးအခုလိုပြောပေးတဲ့အတွက်လည်းဂုဏ်ယူပါတယ်ညီမလေးအခုညီမ Adult Keys တခြားဖြတ်တန်းခဲ့ရတဲ့အမှတ်တရပုံရိပ်တွေကိုကျေးဇူးပြန်ကြည့်အောင်နော်တကယ်လေးမဒီရောက်ထိုင်နေဒီချိန်ဝဲမှာဒီအဆင်လောက်ထိပါလာတဲ့အတွက်လည်းကိုကိုကျေနပ်နေမိပါပြီ Judges Audition နဲ့စပြီးတော့ Narrow Top 10ရွေးတဲ့အထိခင်မင်ခဲ့ရတဲ့တငယ်ချင်းတွေမတူတူကြော်ဖြတ်ခဲ့ရတဲ့အခက်ခဲတွေအလုံးဒါတွေကမမေ့နိုင်တဲ့အမှတ်တရတွေပါပဲမမတို့သုံးစလုံးတိုင်ပင်ညှိနှိုင်းပြီးတဲ့အဖြေကတော့ညီမလေးကိုမမတို့ safe လုပ်ပါတယ်ဒီပွဲစဉ်တတောက်လျှောက်လုံးမှာညီမအသိပညာတွေအားလုံးလည်းရခဲ့ပါတယ်။သင်ကြားပြသပေးခဲ့တဲ့ဆရာဥက္ကာဒီထရီရုံးနဲ့တွေ့ခွင့်ရတာညီမအတွက်အရင်ကံကောင်းပါတယ်။သင်ကြားပြသပေးခဲ့တဲ့အတွက်ညီမကျေးဇူးလည်းအများကြီးတင်ပါတယ်။သူဒီကနေ့ညဆိုတာဟာတချင်းကိုပိုကောင်းအောင်ဘာလုပ်သင့်တယ်လဲဆိုတာကိုသူကနေအပိုင်တွေးတော့ကြံစားပြီးတော့သူလုပ်ပါတယ်။ချီးကျူးပါတယ်ပုံမီနော်။တန်ဖိုးမဖြတ်နိုင်တဲ့အမှတ်တရတွေအားလုံးကကျွန်တော်ရှေ့ဆက်ပြီးမရနိုင်တော့ပါဘူးကျွန်တော်ရဲ့မြန်မာအိုက်ဒယ်ခရီးစဉ်ကဒီမှာပဲပြီးဆုံးသွားပါပြီအလုံးလည်းနှုတ်ဆက်ခဲ့ပါတယ်ဘုံမီအတွက်မြန်မာအိုက်ဒယ်ခရီးစဉ်ကပြီးဆုံးသွားခဲ့ပေမဲ့လည်းမြန်မာအိုက်ဒယ်နဲ့အတူဖြတ်တန်းခဲ့တဲ့အမှတ်တရတွေကတော့အမြဲကြမ်းရှိနေပါပါညီမလေးဟုတ်ကဲ့ပါโอเคအခုအမှတ်တရအနေနဲ့ရောပရိသတ်တွေအားလုံးကိုနှုတ်ဆက်တဲ့အနေနဲ့ရောမနေ့ကတည်ဆူခဲ့တဲ့တခြင်းလေးကိုရန်ဆိုပေးဖို့တောင်းဆိုပါရစေ။ဒါပေမဲ့တခြင်းမဆိုခင်မှာဒီတခြင်းကိုအားဖြည့်တိကျပေးဖို့အတွက်ပြိုင်ပွဲဝင်တွေဟိုမျူစစ်ဒါရိုက်တာလုပ်ပေးတဲ့ကိုကောက်တော့ကိုဦးစွာဖိတ်ခေါ်ချင်ပါတယ်ခင်ဗျာ။မင်္ဂလာပါကိုโอเคအခု
ဒီနေ့ညနေနဲ့ဒီနေ့ top 3နေရာမှာကျန်ရခဲ့တဲ့ပြိုင်ပွဲဝင်ပိုးမီအတွက်တိကျပေးရမယ်ဆိုတော့အခုအနေနဲ့ခန်းစားချက်နဲ့မှာကြားကျင်တာလေးရှိရင်လည်းပြောခဲ့ပေးပါနော်ကျွန်တော်အနေနဲ့ပထမဆုံးပြောချင်တာကတော့ဒီ top 3ရောက်လာပြီဆိုတော့ဒီပြိုင်ပွဲဝင်တွေအားလုံးကသူ့ရည်ချင်းနဲ့သူရှိပီးသားကလေးတွေပါအဲ့အတွက်လည်းကျွန်တော်တို့ကငကိုရီကလည်းဂုဏ်ယူပီးသားပါသူတို့ကဝင်နာဖြစ်ဖြစ်မဖြစ်ဖြစ်အဆိုတော်ဖြစ်ပရိသတ်ကလက်ခံပီးသားပါဆိုတော့အဲ့အတွက်ပိုးမီလည်းဒီညမှာဒီလိုရှုံးနေခဲ့ပေမဲ့လည်းပိုးမီအဆိုတော်ဖြစ်ပြီးသားပါလို့အခုအနေနဲ့သတ်မှတ်ပြီးသားပါအများကြီးကျေးဇူးတင်ပါတယ်ခင်ဗျာကျေးဇူးအများကြီးတင်ပါတယ်ကိုဟုတ်ကဲ့ညီမနဲ့တူတူလိုက်ဆိုပေးမယ်လို့မျှော်လင့်ပါတယ show nei mu du mya swa nei san ni to ka mi dau cha ma lao pei lo ta nei ya thi mya swa kaung te ma phi le Yeah, my
ဆက်တဲ့ချင်းကိုအကောင်းဆုံးပြန်လဲတည်ဆိုးပေးသွားရဲပုံမြင်ပါလေကျေးဇူးများအတင်ပါတယ်ဗျာဒီနေ့ညမအိုင်ဒယ်ရဲ့ top 3 reservation မှာတော့ဖိုင်နယ်ကိုတက်ရောက်နိုင်တဲ့ပြိုင်ပွဲဝင်နှစ်ဦးပေါ်ထွက်လာခဲ့ပါပြီခင်ဗျာနောက်တစ်ပတ်စနေနေ့ည9:00မှာတော့စနေနေ့ည9:00ခွဲမှာတော့ပရိသတ်များအားလုံးရှင်ကုန်စိတ်လုံရှားရအောင်ဖြစ်ရမယ် Myanmar Idol Season 2 ရဲ့ Grand Final ပွဲကြီးကိုခန်းခန်းနာနာပြုလုပ်ကျင်းပမှာဖြစ်ပါတယ်ခင်ဗျာ Finalists ပြိုင်ပွဲဝင်2ယောက်ရဲ့အကျိန်းနဲ့ဒီဆိုရှင်ပြိုင်မှုတွေနဲ့အတူ Myanmar Idol Season 2 ရဲ့ Winner Sushin ပေါ်ထွက်လာတော့မှာပဲဖြစ်ပါတယ်ကျွန်တော်တို့ရဲ့ Myanmar Idol Grand Final ကြီးကိုဆက်ဆက်အဆောင်မြှောက်ကြည့်ရှုကြဖို့မမေ့ပါနဲ့ခင်ဗျာ ဒီနေ့ညတိုင်ရိုက်ထော်လင်မှုကိုဟက်ဆက်ကွန်ကွန်ပလက်စ်ထဲမှာလာရောက်ကြည့်ရှုနေကြတဲ့ပရိသတ်များ MNTV ဖန်သားပြင်ပေါ်ကနေကြည့်ရှုနေကြတဲ့ပရိသတ်များအွန်လိုင်းကနေကြည့်ရှုနေကြတဲ့ပရိသတ်များအားလုံးကိုတဦးစီပေါ်မှာအထူးပင်ကျေးဇူးတင်ရှိပါရခင်ဗျာ Thank you judges. Thank you Hybrid Music Band 2 ပါဝင်ကိုကြီးတိခတ်ပေးကြတဲ့ musician များအားလုံးတဦးစီကိုအထူးပင်ကျေးဇူးတင်ရှိကြောင်းပြောကြရင်းနဲ့ Good night Myanmar